ယခုတပတ်နိုင်ငံတကာသတင်းတွေထဲကထူးခြားတဲ့သတင်းချို့ကိုကောင်းလို့ဖော်ပြတဲ့အချိန်အခါကိုရောက်ရှိလို့လာပြီးဖြစ်ပါတယ်ဒီဘက်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ထရန့်တို့စကားဆက်ထိုးပွဲအကြောင်းအရာတွေကသတင်းမီဒီယာတွေကိုဖုံးသွားခဲ့လို့ SCO လို့ခေါ်တဲ့ရှိုင်းဟဲပူပေါင်းဆောင်ရွက်ရေးအဖွဲ့ထိပ်သီးစည်းဝေးတက်ရောက်ခဲ့တဲ့တရုတ်သမ္မတနဲ့ရုရှားသမ္မတတို့တွေ့ခဲ့တဲ့သတင်းကလည်းစိတ်ဝင်စားစရာဖြစ်ခဲ့ပါတယ်ပြီးခဲ့တဲ့ရက်သက်တပတ်ကကျင်းပခဲ့တဲ့ရွေးကောက်ပွဲအကြိုအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့သမ္မတဟောင်းဒေါ်နယ်ထရန့်တို့ရဲ့ပထမဆုံးစကားဆက်ထိုးပွဲဟာအခုချိန်ထိရိုက်ခတ်နေဆဲဖြစ်လို့တက်ရောက်မှုတွေလည်းဖြစ်နေပါတယ်ဒီစကားစစ်တိုးဝဲမှာအရေးနိုင်တယ်လို့ယူဆခံရတဲ့သမ္မတဘိုင်ဒန်ကတော့ထရန့်ရဲ့ချက်ချလက်ကျစွပ်စွဲဝေဖန်မှုတွေကိုပြန်မတုတ်ပြန်နိုင်မဲ့အိုးနှင်းခွန်နှင်းဖြစ်ခဲ့လို့ဝေဖန်မှုတွေပြင်းပြင်းထန်ထန်ခံနေရပါတယ်။ဒီမိုကရက်တစ်ပါတီကိုထောက်ခံသူတွေနဲ့ဒီမိုကရက်အမတ်တွေကတော့ဂျိုးဘိုင်ဒန်အပေါ်အတော်လေးအားမလိုအားမြဖြစ်ခဲ့ကြပြီးသမ္မတလောင်းအဖြစ်ကဖယ်ရှားပြီးအခြားတစ်ယောက်နဲ့အစားထိုးဖို့အထိတောင်းဆိုမှုတွေရှိလာခဲ့ပါတယ်။နာမည်ကျော်နယူးယောက်တိုင်းသတင်းစာကြီးကဆိုရင်တိုင်းပြည်အကျိုးအတွက်ဘိုင်ဒန်သမ္မတပြိုင်ပွဲကနှုတ်ထွက်သိမ့်ပြီဆိုပြီးကောင်းကင်တက်ရေးသားတဲ့အထည်ပါပဲ။တက္ကသပြည်နယ်ကဒီမိုကရက်တစ်လွှတ်တော်အမတ် Ryan Dog ကတော့ဂျိုးဘိုင်ဒန်ကိုသမ္မတရာထူးကနှုတ်ထွက်ဖို့တရားဝင်တောင်းဆိုခဲ့ပါတယ်။ဘိုင်ဒန်ကတော့သူ့ကိုထွက်ဖို့ပြောတာလက်မခံခဲ့ပါဘူး။စကားစစ်ထိုးပွဲမှာအရေးမတခဲ့တဲ့အတွက်ဥရောပကိုလေးရင်နဲ့တပတ်အတွင်းနှစ်ခေါက်အသွားပြန်ခရီးသွားရလို့ခီးပန်းနေရလို့အကြောင်းပြခဲ့ပါတယ်။သူ့ကိုနှုတ်ထွက်ဖို့တိုက်တွန်းကြသူတွေကိုလာမဲ့လင်းနဲ့အတွက်စမ်းစမ်းမမနဲ့တာဝန်ထမ်းဆောင်ဖို့သူအသင့်ရှိနေတယ်လို့တုံ့ပြန်ခဲ့ပါတယ်။ဒီလိုအခြေအနေကြောင့်ဘိုင်ဒန်ဟာနိုင်ငံတော်ဝန်ကဒီမိုကရက်တစ်ပြည်နယ်အုပ်ချုပ်ရေးမှူး23ရောက်ထဲကတချို့နဲ့ဒီတစ်ပတ်မှာတွေ့ဆုံခဲ့ပြီးပါတီရဲ့တမရလောင်းအဖြစ်ထောက်ခံမှုရအောင်စူးစမ်းခဲ့ပါတယ်။စကားစစ်တိုးဝဲမှာအတာရခဲ့တဲ့ထရန့်ကတော့သူတမရတာဝန်ယူခဲ့စဉ်ကဖြစ်ခဲ့တဲ့လုပ်ရအပေါ်တရားစွဲဆိုမှုအချို့ကနေကင်းလွတ်ခွင့်ရသွားခဲ့ပါတယ်။2020အမေရိကန်သမ္မတရွေးကောက်ပွဲရှုံးနိမ့်ခဲ့တာကိုပြောင်းလဲဖို့စူးစမ်းခဲ့လို့အရေးယူခံရမယ့်အခြေအနေနဲ့ရင်ဆိုင်နေရတဲ့ Trend Track ကတော့ဒီလိုအဆုံးပြတ်ကြောင့်နိုဝင်ဘာလ5ရက်သမ္မတရွေးကောက်ပွဲမတိုင်ခင်အမှုကိုကြားနာစစ်ဆေးနိုင်မှာမဟုတ်တော့ပါဘူးသမ္မတဂျိုးဘိုင်ဒန်ကတော့အမေရိကန်တရားရုံးချုပ်ကိုဒီလိုဆုံးဖြတ်ခဲ့လို့ဝေဖန်ခဲ့ပါတယ်တရားရုံးချုပ်ရဲ့ဆုံးဖြတ်ချက်ဟာသမ္မတတယောက်ကိုဥပဒေချိုးဖောက်ခွင့်ပေးရရောက်နေလို့နောက်မှအန္တရာယ်ကြီးတဲ့အစင်လာတစ်ခုလိုဖြစ်သွားနိုင်တယ်ဆိုပြီးဂျိုးဘိုင်ဒန်ကဝေဖန်ခဲ့ပါတယ်။အိုမင်းနေတဲ့ထရန့်နဲ့ဘိုင်ဒန်တို့ရဲ့အပြိုင်မှုမှာကုလသမဂ္ဂကြီးဟောင်းနီကီဟာလီဟာအမေရိကန်ပြည်သူတွေအတွက်အဖြစ်တစ်ခုဖြစ်လာနိုင်တယ်လို့ခန့်မှန်းမှုတွေရှိနေပါတယ်။ကာဇက်စတန်နိုင်ငံအစတာနာမှာဒီတစ်ပတ်ကျင်းပမဲ့29ချိန်မြောက်ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ထိပ်သီးအစည်းအဝေးကိုတရုတ်သမ္မတရှီကျင်းဖင်တက်ရောက်ခဲ့ပါတယ်။အစည်းအဝေးမတိုင်ခင်နိုင်ငံတော်ခီးစဉ်အဖြစ်ကြိုရောက်ခဲ့တဲ့တရုတ်သမ္မတရှီကျင်းဖင်ကိုကာဇက်စတန်ကခံခံနာနာကြိုဆိုခဲ့ပြီးသမ္မတအိမ်တော်ကိုသွားရမှာကာဇက်တိုက်လေယာဉ်တွေကကောင်းကင်မှာတရုတ်နိုင်ငံအလံအယောင်တွေနဲ့ဆေးချေပြန့်တန်းပြခဲ့ပါတယ်ဇူလိုင်လ4ရက်နေ့မှာကျင်းပမဲ့အဲ့ဒီအစည်းအဝေးကိုရုရှားသမ္မတပူတင်ကလည်းတက်ရောက်ခဲ့ပါတယ်စီဝေးမတိုင်ခင်ဇူလိုင်3ရက်မှာတရုတ်သမ္မတရှီကျင်းဖင်ဟာရုရှားသမ္မတပူတင်နဲ့တွေ့ခဲ့ပါတယ်။အဲဒီတွေ့ဆုံမှုမှာရှီကျင်းဖင်ကတရုတ်နိုင်ငံဟာတမားရဲ့မှန်ကန်တဲ့ပမာအမြဲရက်တည်ပြီးငြိမ်းချမ်းရေးဆွေးနွေးပွဲကိုမြင့်တင်ရန်ကင်ဆွဲကာယူကရိန်းအကြက်တဲကဲ့သို့သောဒေသအတွင်းရေးရာများကိုနိုင်ငံရေးနည်းလမ်းနဲ့ပြင်ရှင်းရန်ဆက်လက်ကြိုးပမ်းဆောင်ရွက်လိုကြောင်းပြောခဲ့ပါတယ်။ဇူလိုင်လ4ရက်နေ့မှာရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ထိပ်သီးအစည်းအဝေးကိုစတင်ကျင်းပခဲ့ပြီးဖွင့်ပွဲကိုရှီကျင်းမင်တက်ရောက်မိန့်ခွန်းပြောခဲ့ပါတယ်။ပြည်တယ်နဲ့အစ်ဆွေးတိုးသေးအောင်ရောက်နေတဲ့ဂါဇာအရက်သားတွေအခြေအနေကဒီတစ်ပတ်မှာပိုပြီးဆိုးဝါးလာပါတယ်။ရှေမတိုးနောက်မဆုတ်တာဖြစ်နေတဲ့အပြစ်ရရေးအတွက်နိုင်ငံတကာကဖိအားပေးနေချိန်မှာဂါဇာကမ်းမြောင်တောင်ပိုင်းဒေသမှာရှိနေကြသူတွေကိုဘေးကင်းရန်ရှောင်ထွက်ပေးကြဖို့အစ်ဆွေးကတတိပေးခဲ့ပါတယ်။ဒါချေမုံရေးအတွက်ဖြစ်လို့ဒေတာတွင်းမှာပြိမိနေတဲ့လူနှစ်သိန်းခွဲအတွက်စိုးရိမ်စရာလို့ကုလကဆိုပါတယ်ပြီးခဲ့တဲ့စနေနေ့မှာဆာဘီယားနိုင်ငံဘယ်ဂေးမြို့တော်ကအစ်ဆွေးတန်ယုံကိုဒူးလေသုံးမျိုးတိုက်ခိုက်မှုတစ်ခုဖြစ်ခဲ့လို့ဆာဘီယားလုံခြုံရေးတအူးထိခိုက်ခဲ့ပါတယ်အဲ့ဒီနေ့မှာပဲအစ်ဆွေးဟာဂါဇာဒေတာမြောက်ပိုင်းရှာဟာရာအရက်အပြင်ရာဖာမြို့အနောက်ပိုင်းနဲ့အလဲပိုင်းနယ်မြေအတွင်းပိုင်းတွေအထိတင်ကားနဲ့ဝင်ခဲ့ပြီးပစ်ကတ်တိုက်ခိုက်ခဲ့လို့ပါလက်စတိုင်း6ဦးတပ်မင်းတွေသေဆုံးခဲ့ပြီးအိမ်အများပြားပျက်စီးခဲ့ပါတယ်။အစ်ဆွေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကတော့
Ama Situjari Shoneti, Ama Panare, the Zaganui, a Shimpizzi, a Tepizzi, Pianare, a T, Sella Sisson, Rema Pitello, Tue, Suya Puego, the Neuni Nima, Piogevare. Boda Uniga, Tayamu Nima, Israel, Taka Mudon, Hasbula, Gijan Tamudu, the Song Kebare. Da Israel Nine, Hama Abin, Hasbula Neva, Subwet Gupilabo, Pianidava. American Nanganjai, when you got all, Israel, Hasbula, Ja, see, pretty become a peon, Kawe Melu, Eri Taka Mumadangima, Pioke Bare. Diba, Uyoba Tawan, you got worry, mess with worry, ne, look at Nigay Bare. Sulaina Lianima, Jimbame, Pida into the Yoga Wemadangima, Party Riga, Tuluzana, mess with Gay Chabare. Liberal Democratic Party Gonsong, it deviso in Gray Morgani, Pangi Kunjabia in Meswege Badide. Pintimaro, Laya Zombadi, Atayani Lu, Anayadwari, Chini Masai on, Lashi Tamra, Macron Joban Navy, Ale La Wadi, Laway Badi, Rene, Pubon Joban Yabare. Then we got Dibama, Sewins Adiari Gibabe. Hungary Winijo. Veda Ovenha, Yoba Tamaga, Leja Okra Tawingo, Didbama, Sweyo Bino, Ukraine, Ujala Bare Ovenga, Ukraine Tamra, Zelensky Netuyama, Russia, Ukraine Seha, Uyoba, Yeji Zonkesa Pedelu, Piokevare Naneda said, doing Russia by Yene, Hungary Winjo, Ovenhe Sagabo, EU Parliament, Marchogaro, Tanyashi Javare Ukraine Sebega, Pinta Nizeba. Russia to the Akawe when ye Timuya Ivan Novko, Lasamune, Zulai Neyama, Tokebare Tapien, Ukraine, Pudaba de Damashide, Laying Winga, Sukaina Sakon, Tiling, Azingule, Piasina, Lu, Chinagebare Lulo Vene, the Bawa Bidrin, Regale, Sibuadrin, Nanga Idrin, Jarema, Pikebade Enia Melbain, Pada Ibuerama, Lu, Pujalo, Ludia do de Songera. Brazil Nangama, Yeji Champillo, Lutons at Tom Piausonida. Pakistan Nangama, Moto Mujong, Yeji Champipuanida. Deo Elevama, Moti Tanaya Tom Mujong, Luna Tainiba, Shibyong Begayara, Saratan Riga, Tidwama, Pikere Sura, Timpiai, Jakudaba, Nanganga, the Ninkano Popiamu, Seasingo, Timawe, Yalai Chimare.